မင်္ဂလာပါရှင် BBC မြန်မာပိုင်းရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်ကျွန်မမေဆန်နေပါရှင်အမေရိကန်ကတနက်စီပြည်နယ်မှာတနက်သမားတဦးပြစ်ခတ်မှုကြောင့်မရင်းစစ်သား၄ဦးသေဆုံးခဲ့ရပါတယ်မလေးရှားလေကြောင်းလိုင်း MH17 ပေါ်မှာလိုက်ပါလာခဲ့သူတွေအတွက်တစ်နှစ်ပြည့်အောက်မေ့ပွဲအခမ်းအနားတွေကိုဩစတြေးလျနဲ့နယ်သာလန်တို့မှကျင်းပခဲ့ကြပါတယ်ရုရှားမှာရှိနေတဲ့မြောက်ကိုရီးယားလူသမားတွေရဲ့အခြေအနေကြောင်းကိုလည်းတင်ဆက်ပေးသွားဖို့ရှိပါတယ်ရှင်။အမေရိကန်ပြည်ထောင်စုတနက်စီပြည်နယ်ချက်တန်နူဂန်မြို့ကရေတပ်အဆောက်အုံနှစ်ခုမှာတနက်သမားတဦးတိုက်ခိုက်မှုကြောင့်အမေရိကန်မရင်းစစ်သား၄ဦးသေဆုံးခဲ့ရပါတယ်။အဲ့ဒီတနက်သမားလေးရဲတွေပြစ်ခတ်မှုအတွင်းသေဆုံးခဲ့ပြီးသူဟာအင်ဂျင်နီယာကျောင်းစိန်မိုဟာမက်ယူဆက်အဗ်ဒူလာဂျစ်ဖြစ်တယ်လို့သိရပါတယ်။အကြောင်းစုံကိုတော့ကိုမုံမြင့်ကပြောပြမှာပါရှင်။တေဆုံးသူအတွက်ဝမ်းနဲ့ပူဆွေးနေသူတူပါတနတ်သမားတက်ခတ်လို့မရင်းတသား၄ဦးသေပြီးတော့၃ဦးဒဏ်ရာရခဲ့ပါတယ်တနတ်သမားကတော့24နှစ်အရွယ်မိုဟာမက်ယူဆုအဗ်ဒူလာဇီဖြစ်ပါတယ်ရဲနဲ့အပြန်လန်ပြစ်ခတ်စဉ်သူလဲတေဆုံးပါတယ်ဘွဲရပီကာဇာလူငယ်တူဖြစ်ပြီးအိမ်နီးချင်းနဲ့အပေါင်းအသင်းတွေကတော့သူဟာမုံမုံရေးပါပဲလို့ဆိုကြပါတယ်ဒီနေရာကတော့မရင်းတသားတွေအသက်ခံရတဲ့နေရာပါတနတ်သမားကနိုင်ဝက်အတွင်ဒုတိယမြောက်နေရာဖြစ်တိုက်ခိုက်တာပါသူမောင်းလာတဲ့ကားကိုလည်းဒီမှာတွေ့ရပါတယ်အဗ်ဒူလာဇီဘာကြောင့်တိုက်ခိုက်တယ်ဆိုတာမသိရသေးသလိုသူဟာနိုင်ငံတကာအကြမ်းဖက်အဖွဲ့တွေနဲ့ဆက်ဆက်တာမတွေ့ရဘူးလို့ FBI Federal ရဲစုံစမ်းရေးအဖွဲ့ကပြောပါတယ်။သူဟာကူဝိတ်မှာမူတဲ့သူလို့ပြောကြသလိုဂျော်ဒန်နိုင်ငံသားကနေအမေရိကန်နိုင်ငံသားအဖြစ်ပြောင်းထားတာလို့သိရပါတယ်။တမ္မတဥပမာကတော့တေဆုံးသူမိသားစုတွေကိုနှစ်သိမ့်ခဲ့သလိုအရေးယူဆောင်ရွက်မယ်လို့လည်းကြေညာခဲ့ပါတယ်။ It is a heartbreaking ကြေကွဲစရာကောင်းတဲ့အဖြစ်ပါပဲ။တိုင်းပြည်တာဝန်ထမ်းရင်းရဲရင်တဲ့သူတွေဒီလိုအသက်ခံရတာလေ။ရဲတပ်ဖွဲ့ကတော့တနတ်သမားရဲ့အိမ်ကိုဝင်စီးခဲ့ပြီးတော့အမျိုးသမီးနှုတ်ဦးကိုခေါ်ဆောင်သွားခဲ့ပါတယ်။အခုချိန်မှာတော့ဒီအမေရိကန်လူငယ်ဘာကြောင့်သွေးအေးအေးနဲ့ပြစ်ခတ်တပ်ဖြတ်ခဲ့တယ်လဲဆိုတဲ့ပဟေလိကိုအပူတပြင်းအဖြေရှာနေကြပါတယ်ခင်ဗျာ။ကျွန်တော်မိုးမြင့်ပါ။ဒီကနေ့ဟာလူပေါင်း300နီးပါးတေဆုံးခဲ့ရတဲ့မလေးရှားလေကြောင်းလိုင်း MH17 ယူကရိန်းအရှေ့ပိုင်းမှာပြစ်ချခံရတာတစ်နှစ်ပြည့်နေဖြစ်ပါတယ်။ခိတဲ့အများစုလိုက်ပါလာတဲ့ဩစတြေးလျနဲ့နယ်သာလန်နိုင်ငံမှာလည်းအောင့်ပေပွဲအခမ်းအနားတွေကျင်းပနေကြပါတယ်။ဒီဖြစ်ရတဲ့ပတ်သက်လို့ယူကရိန်းအစိုးရကရုရှားရင်းသဘုံတွေကိုဆွဆွဲပြီးအရေးယူဖို့ကုလသမဂ္ဂကိုတိုက်တွန်းခဲ့ပေမဲ့ရုရှားဘက်ကတော့သူတို့လက်ချက်မဟုတ်ဘူးဆိုပြီးတော့ညှင်းဆုပ်ခဲ့ပါတယ်။မလေးရှားနိုင်ငံမှာတော့အောင့်ပေပွဲအခမ်းအနားကိုကြိုတင်ကျင်းပခဲ့ပါတယ်။အဲ့ဒီအကြောင်းကိုတော့ကိုကျော်စွာကပြောပြပါပါရှင်။လက်နက်ကိုင်ပရိပခတစ်ခုကြားကမြေစာပင်ဖြစ်ခဲ့ရတဲ့မလေးရှားလေကြောင်းလိုင်းကလည်း MH17 ရဲ့အဖြစ်ဆိုးကတစ်နှစ်တိတိပြင်းမြောက်ခဲ့ပါပြီ။လေကြောင်းလိုင်းဝန်ထမ်းဖြစ်သူဒိုရာရှာဟီလာရဲ့မိသားစုဝင်တွေအတွက်တော့အဖြစ်အပျက်ကမနေ့တနေ့ကလိုပါပဲ But it's bad for me to think ပြန်စဉ်းစားလို့တောင်မကောင်းပါဘူးပြန်မစဉ်းစားဘဲနဲ့လည်းမနေနိုင်ဘူးသူထွက်သွားမယ်ဆိုတာကိုနှုတ်မဆက်လိုက်ရအောင်သူရောကိုရောနောက်ဆုံးအချိန်အဖြစ်တစ်ခါလောက်တော့ပွေဖက်နှုတ်ဆက်တာမျိုးမလုပ်လိုက်ရပါဘူးဖတ်တဆိုးအဖြစ်ကြီးပြင်းခဲ့ရတဲ့ဒိုရာရဲ့သမီးဟာအခုဆိုမိဘမဲ့အဖြစ်အဖွားနဲ့နေရပါတယ်ဒိုရာအပါဝင် MH17 ရဲ့နောက်ဆုံးခရီးမှာလိုက်ပါအသက်ဆုံးခဲ့ရသူမလေးလူမျိုးတွေအတွက်ဝန်ထမ်းချင်းအောက်မေ့ဝဲအထိမ်းအမှတ်ပွဲကိုဇူလိုင်17ရက်ကကွာလာလမ်ပူမှာလုပ်ခဲ့ပါတယ်။နှစ်ပတ်လည်နေ့ကနိုင်ငံရဲ့အဓိကဘာသာရေးပွဲနဲ့တိုက်ဆိုင်နေနိုင်တဲ့အတွက်အခုလိုကြိုကျင့်ပတဲ့ပွဲမှာကျန်ရစ်သူမိသားစုတွေပြန်ဆောင်ရပါတယ်။ဝန်ကြီးချုပ်နာဂျစ်ရပ်ဇပ်လည်းဒီပွဲကိုတက်ရောက်ခဲ့ပါတယ်။သူ့ရဲ့မွေးစားဖွားအေးဟာ MH17 ပေါ်မှာလိုက်ပါအသက်ဆုံးသွားခဲ့သူပါ။လင်းပြကြတော့ကဗီဒီယိုတွေအရလင်းဟာတစစီပောက်ကွဲခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဒီလင်းကိုဘသူကဘာကြောင့်ပစ်ချခဲ့တယ်လဲဆိုတာအခုထိဘသူမှရေးရရရမသိကြသေးပါဘူးရုရှားကဗီဒီယိုသုံးပယ်ချနိုင်ပေမဲ့စုံစမ်းစစ်ဆေးရေးအတွက်နိုင်ငံတကာခုံရုံးဖွင့်ပေးဖို့မလေးရှားအနာပိုင်တွေကကုလသမဂ္ဂကိုတောင်းဆိုထားပါတယ်အခုဒီပွဲမှာတော့အသက်ဆုံးရသူတဦးချင်းကိုကြေညာပြီးဝန်ထမ်းချင်းအထိမ်းအမှတ်ခိတ္တငြိမ်သက်ကြပါတယ်ကျန်ရစ်သူမိသားစုဝင်တွေဟာချစ်သူခင်သူတချို့မပါတော့ပဲဒီနှစ်8ပွဲတော်ကိုဆင်နွှဲရတော့မှာပါခင်ဗျာကျွန်တော်ကကြော်စွာပါခုဆက်လက်ပြီးတခြားထိတဲ့အောင်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဂရိဘန္နာရေးကဲဆဲရေးအစီအစဉ်တစ်ကိုဂျမန်လွှတ်တော်တွေကမဲခွဲအတည်ပြုလိုက်ကြပါတယ်။ဂျမန်ဝန်ကြီးချုပ်အန်ဂလာမာကဲကလက်ရှိသဘောတူညီချက်ဟာအလုံးအတွက်မလွယ်ကူဘူးဆိုတာအတိအမှတ်ပြုပေမဲ့တခြားနိုင်ငံကထိမနိုင်သိမရအခြေအနေမျိုးရောက်သွားစေလိမ့်မယ်လို့ဆိုပါတယ်။သူရည်တည်ချက်အပေါ်သူ့ပါတီအတွင်းမှာစန့်ကျင်သူတွေရှိနေပြီးစန့်ကျင်ဘက်ပါတီကလည်းဝန်ကြီးချုပ်မာကဲဟာဥရောပရဲ့စံနှုန်းတွေကိုချိုးဖောက်နေတယ်ဆိုပြီးတိုက်ခိုက်ပြောဆိုပါတယ်။
ဂျပန်နိုင်ငံမှာအပူပိုင်းမုန်တိုင်းနံကတိုက်ခိုက်မှုကြောင့်ရေကြီးရေလျှံမှုတွေဆူဆူရွရွဖြစ်နေပြီးလေရင်နဲ့ရထားသွားလာမှုတွေကိုရပ်ဆိုင်းထားရပါတယ်။အခုချိန်ထိလူနှစ်ဦးသေဆုံးခဲ့ပြီး30ကျော်ဒဏ်ရာရရှိခဲ့ပြီးဖြစ်ပါတယ်။မြေရေလျှံမှုနဲ့မြေပြိုမှုတွေကြောင့်ဂျပန်နိုင်ငံအနောက်ဘက်ပိုင်းမှာလူသသိန်းကျော်ကိုဘေးအန္တရာယ်ကင်းတဲ့နေရာတွေကိုရွှေ့ပြောင်းမှုအာဏာပိုင်တွေကတိုက်တွန်းထားပါတယ်။နည်းပညာကုမ္ပဏီကြီး Google ရဲ့ share ဈေးတွေဟာတရရိပ်ထိုးတက်လာနေပါတယ်။ Google ဟာဇွန်လအထိ3လအတွင်းမှာ18ရာခိုင်နှုန်းတက်သွားပြီးတော့အမြတ်ငွေဒေါ်လာ 3.63 ဘီလီယံရှိခဲ့ပါတယ်။ဝင်ငွေအများစုကိုတော့ Google ရဲ့ mobile phone တွေနဲ့ YouTube တို့ကကြော်ညာတွေကနေမြင့်တက်ပေးနိုင်ခဲ့တာဖြစ်ပါတယ်။ဒီကနေ့ဟာအစ္စလမ်ဘာသာဝင်တို့ရဲ့ဥပုပ်ကာလပြီးဆုံးတဲ့နေ့ဖြစ်တဲ့အတွက်တကဘာလုံးမှာရှိတဲ့မွတ်စလင်တွေအစ်ပွဲတော်ဆင်နွှဲနေကြပါတယ်။ကွာလာလမ်ပူမြို့တော်မှာတော့ပင်မဝိပုကျောင်းကြီးကိုမလေးရှားဘုရင်နဲ့ဝင်ကြီးချုပ်တို့အပါအဝင်လူထောင်ကြီးတက်ရောက်ခဲ့ကြပါတယ်။ဘက်ကလန်မြို့မှာတော့မနက်စောစောဝိပုစုတောင်းမှုလာကြသူတွေကိုရဲတွေကရှာဖွေစစ်ဆေးခဲ့ကြပါတယ်။နှစ်ပေါင်းတရာအတွင်းမှာအဆိုးဆုံးမိုးခေါင်ရေရှားမှုတွေနဲ့ကြုံတွေ့နေရတဲ့မြောက်ကိုရီးယားနိုင်ငံဟာစီးပွားရေးကျဆင်းမှုတွေနဲ့လည်းရင်ဆိုင်နေရပါတယ်။ဒါပေမဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်းကတော့ဝင်ငွေရတဲ့နီလန်တစ်ခုဖြစ်ထောင်နဲ့ချီတဲ့အလို့သမားတွေကိုပြပနိုင်ငံတွေကိုအထူးသဖြင့်တော့ရုရှားကိုအများဆုံးဆေးလွှတ်ခဲ့ပါတယ်။ရုရှားကအဲ့ဒီအလို့သမားတွေရဲ့အခြေအနေတွေကိုတော့ကိုရင်မောင်ကပြပြမှာပါရှင်။ရုရှားစီးပွားရေးဒါမှဆောက်လုပ်ရေးလုပ်ငန်းတွေကခက်ကောက်ပြီးတော့ဆန့်ထနေပါတယ်။ဒါပေမဲ့အလို့သမားတွေကတော့ရုရှားလူမျိုးတွေမဟုတ်ပါဘူး။တကားပိတ်ထားတဲ့အာဏာရှင်မြောက်ကိုရီးယားနိုင်ငံကပါ။လူခွင့်ရေးဖွဲ့တွေကဒါဟာဆူရကိုတိုင်ကကျွန်လိုခိုင်းစေနေတာပါတဲ့။သူတို့နေရာကိုဘယ်သူမှဝန်ခံမပေးပါဘူး။ Stop. ပြည်လူနဲ့စကားပြောခွင့်တွေပိတ်ထားပေမဲ့တယောက်ကတော့တိတ်တိတ်လာတွေးပါတယ်။ We had no option. ကျွန်တော်တို့မှာတခြားရွေးစရာလမ်းမရှိဘူးလေ။ကိုယ်နိုင်ငံမှာတော့ကိုယ်နေချင်တာပေါ့။ဒီမှာလာလို့ရတာလက်ကလည်းမရပါဘူး။ Vladivostok ကဒီတရားဆိုရင်မြောက်ကိုရီးယားလူသားတွေနဲ့ဒီဆောက်ခဲ့တာပါရုရှားကဒီဆောက်လို့စမငင်းအတွက်ငွေတွေသုံးပါတယ်ရုရှားလုပ်ငန်းရှင်တွေကတော့လူသမားတွေကိုလုခပေးသားဆိုတာကိုမေးလို့မရပါဘူး Я мне нужна работа ကျွန်တော်ကတော့အလုပ်ပြီးအောင်လုပ်ဖို့ပဲအလုပ်သမားတွေကိစ္စကတော့မျက်စိပိတ်ထားတယ်ကျွန်တော်အဲ့ဒါနဲ့ပတ်သက်လို့စိတ်ဝင်စားဘူးလူခွင့်သမားတွေကတော့ဒါကိုလေးထားပါတယ်လူသမားတွေထွက်ပြေးပြီးတော့ရုရှားမှာခေါလုံငွေတောင်းကြရင်လဲရုရှားကကညွန်အောင်ဆွေးရလက်ထက်ကိုပြန်အပ်လိုက်တာပါပဲ Of course it's illegal.because they သူတို့မှာခလုံးငွင့်တောင်းဖို့အခွင့်အရေးရှိတယ်လေဒီလိုလုပ်တာဥပဒေနဲ့မညီပါဘူးလူသမားတက်ကြီးကိုနိုင်ငံများပို့ထားတော့ကညုံအုံးအတွက်ဝင်ငွေတွေရပါတယ်သူပြည်သူတွေကတော့ငက်ငက်ပြက်ပြက်နေပါဒီမြောက်ကိုရီးယားလူသမားတွေခဏပဲဖြစ်ဖြစ်သူတို့နိုင်ငံကနေတခြားနိုင်ငံကိုရောက်နေတယ်ဆိုပေမဲ့မအေးချမ်းနိုင်ပါဘူးအများရန်နှောင်ကြိုးကတဲထားတာပါရုရှားကတော့သူတို့ကိုအခုလိုလှုပ်ခိုင်းရတာကိုဘာမှပြဿနာမရှိတဲ့ပုံပါကျွန်တော်ကအရှင်းမှာပါအခုကတော့အားကစားသတင်းတွေလှည့်ပါရှင်ဘောလုံးသတင်းမှာဆိုရင်တော့ Aston Villa အသင်းကတိုက်စစ်မှု Christian Benteke ကိုဝယ်ယူဖို့ Liverpool အသင်းကဒေါ်လာတန်း90ပေးဖို့သဘောတူလိုက်ပါတယ်အသက်24နှစ်အရွယ် Benteke ဟာပြီးခဲ့တဲ့ရာသီမှာပွဲ12ပွဲမှာ Aston Villa အတွက်ဂိုးပေါင်း12ဂိုးကိုသွင်းပေးခဲ့တာဖြစ်ပါတယ်တခါ Man U ကဝယ်ဖို့မှန်းထားတဲ့ Real Madrid ကစားသမား Sergio Ramos ဟာဒီရာသီမှာအသင်းကထွက်မှာမဟုတ်ဘူးလို့ Real Manager Rafael Benitez ကပြောပါတယ်တကကဘာဘောလုံးအဖွဲ့ချုပ် FIFA ကကဘာဖလားကျင်းပဖို့ရှောက်ထားတဲ့နိုင်ငံတွေနဲ့ပတ်သက်လို့စည်းမျဉ်းတွေကိုပြင်ဆင်ဖို့လုပ်နေပါတယ်။စည်းမျဉ်းအသစ်ကတော့ FIFA အဖွဲ့ဝင်နိုင်ငံတွေအနေနဲ့ပြည်ပဘောလုံးဖွံ့ဖြိုးရေးစီမံကိန်းတွေမှာရင်းနှီးမြှုပ်နှံတဲ့အစီအစဉ်ကိုရပ်တန့်တော့မှာဖြစ်ပါတယ်။ဒီစီစဉ်ဟာအားကြီးလိုက်စားနိုင်တဲ့အန္တရာယ်ရှိတယ်လို့ FIFA ရဲကလာတဲ့သတင်းတွေအရသိရပါတယ်။ရှောက်ထားတဲ့နိုင်ငံတွေအနေနဲ့ကုလသမဂ္ဂလူအခွင့်အရေးနဲ့အလို့သမားဥပဒေတွေကိုလိုက်နာဖို့စည်းမျဉ်းလဲထည့်သွင်းဖို့လုပ်နေပါတယ်။ခုနောက်ဆုံးကတော့တရုတ်ပြည်အနောက်မြောက်ပိုင်းမှာကျင်းပတဲ့မြင်းပွဲတော်ကပုံတစ်ချို့ကိုပြသပေးကြပါတယ်ရှင်။မြင်းကောင်ရေးပေါင်းတထောင်တပြိုင်နက်တည်းဒုံဆိုင်ပြစ်လာတာပါ။အဲ့လိုမြင်းတွေအများကြီးအလူအရက်ပြေးကြတာဟာအဲ့ဒေသရဲ့နှစ်စဉ်ရိုးရာပွဲတစ်ခုဖြစ်ပါတယ်။မြင်းစည်းကြိုက်တဲ့သူတွေကတော့ဒီပွဲကိုအဝေးကနေတောင်တကူးတကလာကြည့်ကြတယ်လို့ဆိုပါတယ်။ဒီညသတင်းတွေကတော့ဒီညပဲဖြစ်ပါလေရှင် BBC မြန်မာဝိုင်းနောက်ဆုံးရသတင်းတွေဓာတ်ပုံတွေဗီဒီယိုတွေကိုတော့ www.bbcburmese.com မှာတွားရောက်ဖတ်ရှုနားဆင်နိုင်ကြပါတယ်အဲ့ဒီမှာသတင်းတွေအပြင်အသံလွှင့်အစီအစဉ်တွေနဲ့အထူးအစီအစဉ်တွေကိုလည်းတစုတစည်းနဲ့ဖော်ပြပေးထားပါတယ်ခုလို BBC ရုပ်သံသတင်းတွေကိုကြည့်ရှုအားပေးရတဲ့အထူးပဲကျေးဇူးတင်ရှိပါတယ်ရှင် BBC ပရိသတ်များအားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်